ตัวเป็ดแม้ไปเชิญนะตัวนี้สะด้วยบ่รู้เชิญนะแล้วสู้ก็ซู้เลยดิบ่รู้ยอมเลยก้าวบ่เนาะก็มิงลาไว้ได้จ้ะอย่าตัวเป็ดเชิญเนี่ยกูน้าเลยดิบ่ตู้เชิญเนี่ยมาคันซ้าเจ็ดดิกูน้าเลยทําไมกูพลุ่บไปเลยบ่เลยบ่ก็มิงลาไว้ได้จ้ะกูก็จ้ะแต่พัดทะเพิ่นเนี่ยครับလိုမျိုးဟိုတို့တွေ့ထပ်ချောက်ပါတယ်မျိုးယူပြစ်သွားတယ်နှစ်ထပ်ချက်တော်မယ်ဆိုတော့လေဟိုဝမ်းသာပါတယ်ပြောပါရင်ဒီမလေးတို့တော့စိတ်ကောင်းသာမို့ဒီမှာလို့ဆိုရင်ဒါရှိသေးတယ်နဲ့ promotion တော့ပါတယ်ဒီမှာဖောက်လို့ထင်လို့လားတည်ကြတယ်လို့ထင်လို့လားဒီမလေးတို့ရဲ့ယောက်ျားတွေစာတိရအဝေးကိုမကြည့်နဲ့အဝေးကိုပါလာတယ်လို့ညအဝေးကိုမကြည့်နဲ့အမင်းကမဆောင်ရသေးဘူးနော်သူမောင်အဲ့နေရာလေးခုနအမကြီးကြီးမောင်ကလည်းတွေ့တဲ့နေရာလေးအမောက်လေးငမလေးအခွက်တွေဟာညအခွက်တွေရှိတယ်ဆိုတင်ပေးတာအဲ့လိုအဲ့ကြောင့်ဟဲ့အကိုမင်္ဂလာဆောင်ဒီလိုဆိုလို့ရှိရွာကိုအကိုလေးမင်္ဂလာဆောင်အားကြပါလေသူပြောပြရင်နောက်ထောင်ပြီးတော့တော်ပါပြီမယူတော့ပါဘူးယောက်ျားမြေကျွန်တော်အဲ့လိုဖြစ်သွားတာအဲ့ဒီရစဉ်းစားကြည့်လာတော့ကိုမင်္ဂလာဝဲနေကြည်ရရသူကပြက်စီချင်းညာသူကိုနားလေတယ်ဗျသူချင်းတယ်မှာခံစားချက်တွေကိုနားလေဒါပေမဲ့ကိုဖွင့်လို့ပြေးလိုက်ပါလေဗျာပြောတာကိုမင်္ဂလာဝဲနေကြလို့ရှိရင်ဒီဘက်ကကြာတယ်တစ်ဖက်သက်ဖြစ်နေခါတော့ရရရပြောပါကြက်ပါကိုမင်္ဂလာဝဲနေကြလို့ရှိရင်လူညီမလို့ဒီတိုင်းမလာဘူးလို့ခံပါတယ်ဟိုပြက်မှာတော့ငိုပြီးတော့ကိုစတူမောင်ရဆက်တယ်ဆိုပြောတော့ပြင်းဝင်ပါမရည်ပြီးတော့ကြည့်နေနော်ပါစလို့မင်းကခုတော့ထားခဲ့ပြီပေါ့ဆိုတော့ပြေးဝင်ပါရရမဝင်ဘူးတဲ့သူကဟိုလေအင်ကြီးပွားပွားကြီးအင်ကြီးပွားပွားဝေးပြီးတော့သူကအဲ့မှာပိုက်ထဲမှာခေါင်းကြီးထိပြီးတော့သူကဒီလိုလာမှာအဲ့လိုဖြစ်စေချင်တာလားအပြောပါအဓိကတော့ကျွန်တော်မော်မန်ကြီးကအဲ့လိုပဲတွေ့လို့ရှိရင်အဲ့လိုပဲတွေ့လို့ရှိရင်နောက်လည်းပြောင်းလိုက်ပြီနောက် interview လည်းမဖြစ်ဖြစ်တာလည်းကြာပြီသူနဲ့မဆုံးဖြစ်တာလည်းကြာပြီအပြောပါဟုတ်ကဲ့ပါရိုးသမီးရောရှင်းပြထားတယ်သူတို့ကအဲ့လိုပြရှိတာဟုတ်အော်သူတို့နားလည်းပြပါတယ်နားလည်းပြရဆိုတာပန်းတော်ရနဲ့ကျွန်တော်နဲ့အကြောင်းလည်းသူအကုန်လုံးသိတယ်အဲသူနားလည်းပြတယ်အဲ့လိုမျိုးဟောပါဘာလို့ဆိုတော့ကျွန်တော်တို့ကမော်နမော့လိုပဲအဲ့လိုခင်မင်းနဲ့ဆက်အောင်နဲ့အဲ့လိုမျိုးဟာဘယ်လိုမျိုးအများနဲ့နောက်နေပြောင်းကြသူတည်းဆိုတော့ဘယ်လိုခံကြရင်နောက်နေပြောင်းတယ်အဲ့လိုမျိုးဆိုတဲ့ခံကြတော့အာပြဿနာမဖြစ်တော့ကျွန်တော်ရဲ့ချစ်သူပေါ့နော်ကျွန်တော်ချစ်သူကတော့အဲကျွန်တော်နဲ့ပတ်သက်တဲ့ဟာအရာတိုင်းအားလုံးတော့သူနားလည်နိုင်တော့သူနားလည်ပြရပါဘူးဟုတ်တယ်ညီမလေးကတော့နားလည်ပြနိုင်တယ်အဲ့ဒါသိတယ်ဘာလို့လဲဆိုနိုင်ရဲ့ကောင်းကြောင်ပြောလို့ဟောဘယ်လောက်ထိနားလည်လဲဆိုရင်အေးအေးအေးအကိုနဲ့ရေတော့ဆိုလို့ရှိရင်ပေါ့နော်အကိုနဲ့ကိုဘလုံးဝဲနော်ကိုသွားကြတယ်ခရီးတွေထွက်ပြီးတော့အဲ့လိုသွားကြလို့ရှိရင်ဒီအဖုန်းခေါ်ရင်လည်းဒီကကိုင်းချင်ကိုင်းနဲ့မကိုင်းချင်မကိုင်းဗီဒီယိုခေါ်ရင်လည်းကိုင်းချင်ကိုင်းနဲ့မကိုင်းချင်များတော့လုံတာကိုကြောင့်ဟဲ့မအားလို့ပါမအားလို့ပါအဲ့တော့မအားလို့ပုံဒီမှာလေသူဘယ်တော့မှကောင်းမလေးရှိနေလို့အဲ့လေအခုယူကင်လိုက်ပါအဲ့လိုမျိုးပြောယူပါအဲ့လိုအဲ့တော့လည်းဟိုကစိတ်မဆိုးဟိုကပြက်မယ်ပဲထင်တာသူတို့လေစတွေ့ဟောဘလို့ထင်တာလဲဆိုသူဆိုးတယ်လေဟိုဘလို့ပြောလဲကောင်းပေါ့နော်အဲ့ညီမတို့ကတော့ပါတယ်ခလေးဟိုကလေးကိုမပေးချိန်ထားပြီးတော့ဒီတာအဲ့လိုအဲ့လိုမလုပ်ပါနဲ့သူကမင်းကလေးဘက်ကဟိုဒီတာအဲ့လိုဖြစ်တယ် तू ကဘလို့သူ့အကြောင်းနေသိနေတော့ကွယ်အသိရမလားအဲ့လိုဟိုပြက်စီခြင်းနဲ့ပြက်စီခြင်းတော့ဟိုညီမလေးနှမြောလို့ဘာလို့လဲနင်ကဆေဝါအပြိုင်းဆောင်လို့လားနင်ကပြက်စီခြင်းလို့ဆိုတော့နင်ဟောတာဟာဘာလို့ဆောတာဆောရင်ကြည့်ရပါမလားကြည့်ရပါဘောအားအများကြီးပဲဟောမာရီရဲ့ပြောပြချင်တော့ပါဦးနင်ကအကောင်းလို့မင်းလာဆောင်ကန်ကြီးတော့ရနေကိုကြောက်ပြက်သွားရဲ့ဆိုပြီးတော့လဲကိုလည်းတဝင်မြူနိုင်ဦးယူနေယူနေပြန်နင်ယူတယ်မရဘူးဘယ်လိုမဖြစ်နိုင်ဘူးနင်ယူတယ်မဖြစ်နိုင်ဘူးcongratulation စကားလေးလေးပြောပြပါအောင်သူတို့နှစ်ယောက်ရဲ့ဒီမင်္ဂလာဆောင်တော့မင်းကြီးနေကြအောင်ဘုလိုလေးပြောရဲဟုတ်ဟုတ်အမ်ဘယ်လိုပြောမလဲတွဲတော့ကလည်းဟိုသူကဘယ်လိုပြောမလဲခုနပြောသလိုပါပဲတကယ်တော့အဲ့ဒါအတီပြောတာနော်ခလေးကငယ်လို့ကွာဒီလားဆိုတော့ကိုစီတူမအနိုင်မကျင့်စေချင်ဘူးကွာ तू ကအနိုင်ကျင့်တာနော် तू ကအနိုင်ကျင့်တာအခုလေးအနိုင်မကျင့်နဲ့ तू ပြောတယ်အငြင်းနဲ့အကိုနော်ဘာဖြစ်နော်သစ္စာရှိနော်အဲ့လိုမျိုးကိုကလေးယောက်ျားလေးဆိုလို့သစ္စာရှိစေချင်တယ်ကွာဟိုသစ္စာရှိနော်ငယ်ရင်းကွာဆောက်မှာသစ္စာမဖြစ်ရောကြိုင်းနေပဲတွေ့တာဆိုတော့ तू ကစမ်းမာအကိုရဲ့အဲ့လိုသစ္စာရှိစေချင်တယ် तू ကောင်းကောင်းမွန်မွန်လေးဘယ်လိုမျိုးရှိစေချင်တယ်ညီမလေးကိုလေတကယ်လဲဘယ်လိုမျိုးဟိုကိုတွေ့တစ်ဖြောက်မှာဘယ်လိုမျိုးယူဖြစ်သွားတယ်နှစ်ထပ်ဖြစ်တော်မယ်ဆိုတော့လေဝမ်းသာပါတယ်ပြောပါရင်ညီမလေးတို့တော့စိတ်ကောင်းမင်းလာတာမဖိတ်နေအောင်တို့အဲ့ဒါဖိတ်လို့ရတယ်ဖိတ်လို့ဒီခါချက်ရနေရအောင်အကုန်သိပြီးသားရတယ်မဖိတ်တဲ့အမှအနာမှာငါစီဖိတ်စာမရောက်တဲ့အနာမှာ
ငါ security တားရမှာနေတဲ့ပုံကြီးပြအရှင်းမှာတန်းဖို့ထောင်လာပြီအဲ့တယောက်ပေးမဝင်ရဘူးယူနေတာလို့ပြောတာအဲ့တော့ကျွန်တော်မရလို့ယူနေတာကိုယ်ဖြတ်လို့ပြောလိုက်မှာဟုတ်ပါပြီအဲ့တော့တမန်ရောကျန်တဲ့ brand ဟုတ်ကျွန်တော်တို့အမှုပညာမော်လမန်ရောက်ပေါ့နော်ဒါအမှုပညာတို့တွေဒါအတူတူတက်လို့ဖြစ်မဲ့တူတဲ့သူ့ရဲ့အမှုပညာလို့ပေါ့နော်ဒီပကြီးတို့တွေလို့တဲ့ခါကြတော့သူ့ကိုချစ်တဲ့ပိတ္တတွေလည်းအများကြီးရှိရဆိုတော့အဲ့ပိတ္တတွေရတယ်ပိတ္တတွေရတယ်ဒါကျွန်တော်ညီမလေးရဲ့ရှေ့ဆက်လို့မဲ့လို့ပေါ့နော်ဒီအမှုပညာလေးတွေကိုဒီပကြီးကားလေးတွေနဲ့ပတ်သက်ပြီးတော့ပြုနော်ဆက်ပြီးတော့ကျွန်တော်ညီမလေးကိုအားပေးကြပါ supporting လုပ်ကြပါလို့အဲကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ပါဟုတ်ကဲ့ကတော့လည်းအဲ့လိုပါပဲအကိုအတွက်ကတော့ပြောပေးစရာမလိုပါဘူးအကိုကအကုန်လုံးဟိုဒီအနုပညာလမ်းကြောင်းမှာဆိုလဲအကိုကကိုထက်တမာရင်ဟွာရင်ဟိုအကုန်လုံးဖုန်းဟိုပြောရမယ် control လုပ်နိုင်နေဥဆောင်နိုင်နေဘန်းတော်ဆိုရင်တော့မှဟိုကအနုပညာနဲ့ပတ်သက်ပြီးနားမလဲတာဟိုတော့ဟိုမလုပ်တတ်တာမျိုးတွေရှိလို့ရှိရင်အကိုကဒါလမ်းမေးပြီးတော့အရှိန်နေဟိုလူမိုက်ငားနေကြောင်းပေါ့အဲ့တော့ဟိုမိုက်ငားနေကြောင်းဆိုအကိုတော့ကတော့ဘာမှဟိုထုတ်တလေပြောစရာမလိုပါဘူးဒါရှေ့လျှောက်မဲ့အမင်္ဂလာခီးလန်းပေါ့တယောက်နှစ်ဦးခီးလန်းလေးတာယာခမင်းပါစီဒီမှာစတောင်းပေးပါတယ်ဟုတ်ကဲ့ဟုတ်ပါရှင့်